ကျွန်တော်ရှုံးမှုရှိရှုံးမှုရှိရှုံးမှုရှုံးမှုရှိဆိုတဲ့အဓိပ္ပာယ်အများကြီးတဲ့ဟာဘာမှရှုံးမှုရှိဒီချိန်ကျမှလာဟုတ်ခင်ဗျာခင်ဗျာကိုယ်ကိုယ်တော့တွေ့တယ်ဒါပဲပြည့်စုံတာရှောက်တကယ်မှရှိတဲ့အတိုင်းကုလထပြောရခြင်းရဲ့အဖြစ်မှအကြောင်းရင်းကသူတိုင်းမြင်တဲ့အတိုင်းနိုင်မြင်နိုင်ငယ်မယ်ဆိုရင်ကဘာကြီးတစ်ဖက်ဆောင်းနေတော့ဘယ်သူမှမလိုက်နိုင်ခြင်းဝတ်တဲ့ခပေါင်းမြောင်နာစွာတွတ်မင်းခေါင်းကြီးလားမလာတော့လို့တော့ဘူးလူလည်းကိုယ်တစ်ခုကိုကြည့်တာတက်နေအာမခံတောင်းပြီလားဘယ်သူပဲလဲသာတဲ့ဘက်လူရှိလဲရုပ်ကြည့်ပထားနေချက်အဲ့ဒါဖုန်းကြည့်ရှင်းနေလမ်းရှာနေခက်ဘွားတို့ရုံကတဲ့တစ်ခုမှမပါခဲ့ချက်လူတယောက်ရဲ့တန်ဖို့ဘာနဲ့ဖြတ်လူချင်းချင်းညီညာချင်းကိုဘာနဲ့တွတ်တယ်လဲအများနဲ့ရုပ်ထုဘာနဲ့မဖတ်ဘဲခမင်းနဲ့ခင်းနဲ့လက်မလာနဲ့ဆက်နဲ့ဝဲမစားခင်းနဲ့ကရှုံးနေလို့ဖြူဆိုင်ရှုံးနေလို့ဖြူဆိုင်When fucking I show you on the cute side When fucking I show you on the cute side When fucking I show you on the cute side When fucking I show you on the cute side You tell God you all for job can get my call yeah my call jump no can take Don't get low you did job yeah let me not nine the dog name my whole can yeah you know twist shit this are for the ball thing the magic qua away you for plan ni shit ni de so yin bo a twat twat shin ji ba chain shi ba night ji chain shi dai don't aside phone with up in the bone ya down tat tat cha me call i told ya like bo a twat dan ya song cha lai khali che chaw lu ya shi me show ya pai ai ma ko pye ko ti lu tong cha dan yin twe chong thu chit de ba now thaw de che au ko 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 tha dan song wa lai tat twin aim ma de kong long di dai tha thai chu me chain dan ko ti sai dan ne ko shi to nai yin to ga to nai go me နောက်ဆုံးကြံနေတော့လောကကြီးကိုညှို့ခွဲလက်ရှိလက်ခံတော့အများစုတမျိုးတည်းကန်ချမာမိုးတဲ့ဖန်ရဆိုးခဲ့တဲ့စိတ်သက်ပြင်းထန်ရင်ပွဲဆက်ကင်းတဲ့အရှုံးအုံးကူဆိုင်ရှုံးနေအုံးကူဆိုင်ပွဲဆက်ကင်းကရှုံးနေအုံးကူဆိုင်ရှုံးနေအုံးကူဆိုင်ပွဲဆက်ကင်းကရှုံးနေအုံးကူဆိုင်ရှုံးနေအုံးကူဆိုင်ပွဲဆက်ကင်းကရှုံးနေအုံးကူဆိုင်ရှုံးနေအုံးကူဆိုင်ဘေးဆိုင်မင်းလည်းပဝင်းရင်ကမင်းဘွားတစ်ခုလုံးပေါ်မှာတက်ရောက်မှုတရှိကြလားလူရင်ကလူတိုင်းဘုကိုမြင်ဆိုတစ်ခုတည်းနဲ့ပဲအမြဲမပြောင်းလဲရှိကြချမ်းသာချမ်းသာဝင်ပြီလို့ဆဲသူဆဲတဲ့ဝင်းဒုတ်ကိုပြီးနေကြအလုံးပဲတဏ္ဍနဲ့ခီးတဲ့ကြမှာမစ်စရီယာစိတ်ဘွားနဲ့အတိတ်ကမြတ်ဘူးမှလည်းမင်းမှတော့မဟုတ်ကိုရည်တဲ့ဇက်ပဲလုံးမလုံးမင်းသားတော့တော့ကိုကူကိုယုံကြည်မှုတွေပြည့်တဲ့စိတ်ရှင်ထားတော့ဟုတ်အပေကတယောက်နဲ့မြင်တာတော့တအုပ်ခွေးခေါင်းလို့အရင်ပွားမှုလို့အချင်းနဲ့နဲ့ရှင်းရှင်းပြမလို့တကယ်တော့လူလူတွေပဲချင်းချင်းတွေပဲထိုင်ပြီးတော့ညင်းပွားဖို့မဟုတ်နိုင်ကြီးလိုများနဲ့သူ့ချိုက်ကိုချိုက်ဇာတ်တူလို့ကွဲဆူလိုက်ကိုလိုက်ခိုက်ကူမရရင်ခိုက်တဲ့သူ့လိုက်လိုင်းမပြီးလို့မလို့မိုက်ခံသူ့သူ့ချိုက်ချိုးချတော့လဲရှိသေးတယ်သူ့ life လူမကြိုက်လောင်ဆန်းနဲ့ရက်ပွက်တဲ့ third life full time big watch by age guy join bone to life ဆွဲဆိုင်နေကရှုံးနေ all of you side show me all of you side When I show the old of you side.